အမေကအရန်ရိုးရိုးချင်တာဗောမလေခေါ်ဝေါ်လေးတွေကစာအမေကအဲ့လိုတွေအရန် sensitive ဖြစ်တာအရန်ကိုချစ်သွားပြီးအရာတစ်ခုဆိုရင်စိတ်ထဲရောက်သွားပြီးဆိုရင်အဲ့လိုမျိုးလေးရှိပါငငရောဘောနော်ခေတို့ဘာခေခက်တော့ ਆ လေခေချောင်းယူတော့မယ်ဟေးဆိုအဲ့ခက်တော့ဆိုမလဲခေတို့ကိုကိုတို့မလေအဲ့ခက်တော့တော့ရှိပါရဲ့ရိုတာဘောနော်အခုလည်းရပါတယ်ရိုမယ်ဆိုရင်တော့ရအမေရောမေတ္တာရဲ့ချစ်တေကိုမမောတယ်တန်ဖိုးထားတဲ့လူဖြစ်တဲ့အတွက်သဘောကျပါစင်မြောချင်ပါရဲ့အဲ့လိုမျိုးလူတဲမှာတော့ပါပါတယ်ဟုတ်အခုတော့မစင်မြောခဲ့ဘူးကြံတော့တကယ်အစမန်မသူကဖြစ်မှာလေဘယ်ရမစိုးဈေးကြီးပါအရာအိမ်မက်အရာတိုင်းအကုန်လုံးဈေးကြီးပါဒါပေမဲ့အမီတော့သိစင်းကြီးပါကိုဒီ production refresh ကအမီတို့အိမ်မြောင်နဲ့စခဲ့တယ်လေအမီရွှေစက်ကားကြီးတစ်ခုနဲ့စခဲ့တာဖြစ်တဲ့အတွက်အဲ့တော့လည်းအမီ congratulation လုပ်ချင်တယ်ပြီးလို့ရှင်လည်း actor တွေကိုလည်းအားပေးချင်လို့ပါ refresh က refresh production ကလည်းဇန်ညောအရန်ရွေးချယ်တာအရန်ကောင်းပါတယ်ဟုတ်အမီတို့ကလည်းအရန်ကောင်းပါတယ် director ကိုသားညီပေါ့နော်အဲ့တော့ဟုတ်ပြီးပြီရိုက်ပြီတင်ယုံတင်ဖို့ယုံတင်ရက်လေးပဲမျိုးစောင့်နေရပါဟုတ်အိမ်မြောင်အိမ်မြောင်ဟုတ်အဲ့ဒီ refresh ကပဲ refresh production အကားလေးပါဟုတ်ကြိုက်ပါတယ်အမေကတော့ romance ကြိုက်တယ်ဆိုတော့အဲ roder ဆိုတာတကူကချင်းချင်းမြတ်တာကိုပြတာလေဆိုတော့ဖြစ်သင့်ပါတယ် roder တွေကကူးဆက်ရင်တလောကလိုအကြည့်တက်လေးနဲ့ပျော်ရအောင်ပါဆိုတော့အဲ့လိုမျိုးလေးအမေတို့ကကြိုက်တယ်အဲ့ဆိုတော့ပေါအောင်ပါပါဒီကားထဲမှာအဆုံးထိတော့မကြည့်ရသေးဘူးအမီတော့မသိသေးဘူးဟုတ်အမီကအရန်ရိုးရိုးချင်တာဗောမလေခေါ်ဝေါ်လေးတွေကစာအမီကအဲ့လိုတွေအရန် sensitive ဖြစ်တာအရန်ကိုချစ်သွားပြီးအရာတစ်ခုဆိုရင်စိတ်ထဲရောက်သွားပြီးဆိုရင်အဲ့လိုမျိုးလေးရှိပါငငယ်ရောဗောနော်ခေးတို့ဘာခေးခက်တော့ ਆ လေခေးချောင်းယူတော့မယ်ဟေးဆိုအဲ့ခက်တော့ဆိုမလေခေးတို့ကိုကိုတို့မလေအဲ့ခက်တော့တော့ရှိပါရဲ့ရိုးတာဗောနော်အခုလည်းရပါတယ်ရိုးမယ်ဆိုရင်တော့ရนี่คุณลงก้าวมาแล้วกูจะรออกงก้าวมาได้ชื่อเชิญป้อเนาะชื่อเราอกูก้าวมาได้อู้ฤทธิ์แล้วก้าวมาขอโลပြောတာเล่นน่ะตาป้อเนาะบลูပြောมั้ยอะตัวไอ้กริจจุปုံมาเลยดิตรุจ่ารอสรอก้าวมากูอ่ะช่วยกินเนี่ยดูโนๆๆกูอ่ะไปช่วยกันกูไปช่วยกินน่ะกูลาช่วยไม่ได้ตับกูอะหลุบาโคอ่ะช่วยกินเนี่ยလူထဲမှာပါပါတယ်။တင်စရာမလိုဘူးအဲ့ဒါအော်တိုမက်တစ်တက်တာနော်။မွေးတယ်အသိမရည်တက်တယ်လို့ပေါ့။အခုရည်တက်သွားပြီလေ။ဆိုတော့အဲ့ဒါလေတင်စရာမလို။သူအော်တိုမက်တစ်တက်တာ။သူက။သူအဲ့ဒီမှာ line တွေရှိတယ်လေ wave တွေ။အချက်နဲ့ပတ်သက်လာရင်အချက်ရဲ့ wave တွေရှိတယ်။အဲ့ဒီပုံမှာကိုကစီမျောလိုက်ရုံနဲ့။အဲ့ဒါအချက်ပဲလေ။ဒီလိုပဲ။တချင်းဆိုရင်လေတချင်းဆိုမဲ့အဲ mood တွေ wave တွေရှိတယ်။အဲ့ဒီပုံမှာကိုကစီမျောလိုက်ဖြစ်သွား။တရုပ်ဆောင်လေဒီလိုပုံစံပါပဲ။ဟုတ်။အမေကတော့မေတ္တာတွေရဲ့ချစ်တေကိုမမောတယ်တန်ဖိုးထားတဲ့လူဖြစ်တဲ့အတွက်သဘောကျပါစင်မျောချင်ပါတယ်အဲ့လိုမျိုးလူထဲမှာတော့ပါပါတယ်ဟုတ်အခုတော့မစင်မျောခဲ့ဘူးကြံတော့အမှန်ပါတယ်တကယ်အစ်မန်မသူကဖြစ်မှာလေဘယ်ရမစိုးဈေးကြီးပါအရာအိမ်မက်အရာတိုင်းအကုန်လုံးဈေးကြီးပါဒါပေမဲ့အမီတို့တော့သိစင်မကြီးပါကိုငယ်ရတာမတ်ခဲ့တဲ့အိမ်မက်ရှိတယ်အမိမက်ခဲတာအစတော်ဖြစ်ချင်တယ်ဆိုတဲ့ဟာကအရွယ်လေးတစ်ခုမှာပြိုင်ပွဲတစ်ခုကနေပြိုင်ပွဲကတင်ပေးတယ်ဆိုတော်လေးတယောက်ဖြစ်ခဲ့တယ်ရွှေရှင်ရိုက်ချင်တယ်ဆိုတာကမထင်မှတ်ပဲနဲ့ငကားပူးလိုက်တဲ့ဟာရွှေရှင်ကလည်းဖားရိုက်ပလိုက်တယ်ပေါ့နော်ဆိုတော့အမိကတော့ပြန်တွေးတိုင်းမှာအခုချိန်လေးကအမိဘဝအတွက် perfect ချိန်လေးတစ်ခုပါအဲ့ဒီအိမ်မက်တွေဒါအကောင်းဖြစ်ပေါ်လာတော့အရန်ချိန်နဲ့ပါတယ်ပြန်တွေးတိုင်းမှာကြည်နိုးတယ်ပီတိဖြစ်တယ်တကယ်အဲ့ချိန်ငငယ်တော့ကဘာမှမဟုတ်ပြောခဲ့တဲ့စကားလေးကတကယ်ဖြစ်နေပါလားဆိုတဲ့ဟာလေးနဲ့ငြင်းနိုင်ရပါရှင်အခုစပွားရေးလေးစတာရှိတယ်အဲ့လည်းအမီချင်တယ်ဖြစ်လာမှာပါဟုတ်အများကြီးနှက်စရာလေးအများကြီးဖြစ်ပါတယ်